တိယလူကနေအရှုံးတဲ့လူဖြစ်ခဲ့ရတဲ့စင်မြန်ကြီးအားလုံးပဲမင်္ဂလာပါပေါ်ပြည်ပါဖီလစ်ပင်းနဲ့ယူချန်နယ်ကကြိုလိုက်ပါတယ်ယခုချိန်မှာတော့စင်မြန်တို့အတွက်အရာရာကခက်ခဲနေခဲ့ပါပြီပြည်တွင်းအမှတ်ပေးဖလားကိုမကြသေးခင်ကမှတရားဝင်လက်လွတ်ခဲ့ရတဲ့စင်မြန်တို့ဟာအင်္ဂလိပ်ပရီးမီးယားလိမှာလည်းရခိုင်လူဒုတိယနေရာရဖို့တော့ကြိုးစားရုံးဝင်ရောက်ပဲရှိနေပါလေဒါပေမဲ့စင်မြန်တို့ဟာချန်ပီယံလိဖလားရနိုင်တော့တဲ့ဆိုတဲ့မျှော်လင့်ချက်နဲ့ယနေ့အထိလူယိုသေးရှင်သေးအနေထားနဲ့ခရီးဆက်နေကြရတာဖြစ်ပြီးပထမအကျော့ကအရှုံးကိုခြေဖြတ်ကကမ်ဘတ်နဲ့ပါရီကိုအကြမ်းဖက်ဖို့ထွက်သွားခဲ့ပေမဲ့လက်ရှိမှာတော့စင်မြန်ကြီးတို့တကယ်ကမ်းဘတ်ခဲ့တာကရန်တန်ကိုသာဖြစ်ပါတယ်ဒီတစ်ချိန်တော့အာဒီတာရဲ့စင်မြန်တို့ဟာအရင်လိုဒုတိယလူမဟုတ်ပဲအရှုံးတဲ့လူအဖြစ်နဲ့ပါဒီလိုပြောရတာကစင်မြန်တို့ဟာချန်ပီယံလိဆီမီဖိုင်နယ်နှစ်ကျော်စလုံးတိုင်ဘက် PSG ကိုအရှုံးပေးရလို့ဖြစ်ပြီး9နှစ်ဆက်တိုက်ဖလားလက်ပဲရာဒီကိုဆက်ကြော်ရပါတော့မယ်ဒီနေ့ပွဲမှာတော့နီးစနစ်ဆရာအာဒီတာရဲ့စင်မြန်တို့ဟာကွင်းလယ်မှာသုံးဘက်ပါတီပြောင်းလဲပါဝင်လာမှုနဲ့ပွဲစားတာနဲ့အစွမ်းကုန်တီးခဲ့ကြပေမဲ့တစ်ဖက်ကိုသမားဘူဒါရမာကောင်းသောကာကွယ်နေခဲ့တာကြောင့်စင်မြန်တို့အပွင့်ကူးနဲ့ဝေးကွာနေခဲ့ရတာဖြစ်ပါတယ်အစာပိုင်းမိနစ်တွေမှာစင်မြန်တို့ပုံစံကောင်းတွေဇက်တိုက်ရရှိခဲ့ပေမဲ့အပွင့်ကူးရသွားတဲ့အသင်းကတော့အင်ရှင် PSG အသင်းပြီးပွဲချိန်28မိနစ်မှာအာဆင်နယ်ကွင်းလူပါတီရဲ့မတည်တတ်တဲ့ဖရီကစ်ရှစ်ထုတ်မှုကနေဘူပေရူကအာဆင်နယ်တသိန်းလုံးနီးပါးခန်းလေးစုံတွေမှာရှိတဲ့အနေအထားကနေဟန်ဗိုလိုကင်းနဲ့ရှာလာပါပါကန်သူပြီး PSG အသင်းအတွက်ရယူသွားခဲ့တာဖြစ်ပါတယ်ဂိုးပေးလိုက်တဲ့နောက်မှာတော့စင်ပြန်တို့ရဲ့ကစားပုံကယူသလိုလိုရွှေတောက်သလိုဖြစ်သွားခဲ့ပြီး PSG အသင်းရဲ့ဂိမ်းပလန်အောက်ကိုရောက်ရှိသွားခဲ့ပါတယ်ဒုတိယပိုင်းမှာလည်းအေရှင်အသင်းကသာပွဲကိုစိုးမိုးထားပြီးစင်ပြန်တို့ဘက်ကတော့ဒီကရာရိုက်ဆာဂါတို့ကလွယ်ပြီးကြက်ကစားသမားအားလုံးကတာဝန်ကြီးဘလုံးကစားသလိုကစားနေတာကြောင့်တင်းဝမိနေတဲ့ PSG ကိုရဆိုင်ရမှာအိုဒရိုင်းကိုမုတ်လက်ဆောင်ဖက်နဲ့ပေါက်တူဖြစ်နေခဲ့ပါတယ်ပွဲချိန်69မိနစ်မှာတော့အေရှင်တို့ပနတီကန်ဝင်ရခဲ့ပေမဲ့အာဆင်နယ်ကိုသမားရှာယာကအကောင်ဆုံးကာကွယ်နိုင်ခဲ့တာကြောင့်ပွဲကဆော်စီတီမသိမ်းခဲ့တာဖြစ်ပြီးတိတ်မကြခင်မှာပဲအာဆင်နယ်ကစားသမားဆာဂါရဲ့ပေါ်ရောက်မှုကနေဟာကီမီကဂိုးထိပ်ကနေအပိုင်ကန်သွင်းပြီးအေရှင်အသင်းတို့ဒုတိယမြောက်ဦးဆောင်ကိုရယူပေးသွားခဲ့ပြန်ပါတယ်ဦးဆောင်ကိုတွေရရှိပြီးတော့မှာတော့အေရှင်အသင်းကထိကစားဖို့သာဦးတည်ခဲ့တာကြောင့်စင်မြန်တို့တင်ကစားလာနိုင်ပြီးပွဲချိန်96မိနစ်မှာတော့ဆာကာက2ဆင့်ပိတ်သွင်းပြီးစင်မြန်တို့အတွက်တစ်သိပ်ချီပါကူကိုရယူပေးသွားခဲ့ပါတယ်နောက်ပိုင်းပွဲချိန်တွေမှာတော့စင်မြန်တို့ကချီပါကူအတွက်စူးစမ်းကစားခဲ့ပေမဲ့ချန်ပီယံလိနဲ့စင်မြန်တို့ဆိုတာကမစုံတဲ့ဖူးစာတွေဖြစ်နေတာကြောင့်အာဒီတာတယောက်အရှုံးကိုလက်ခံပြီးအိမ်ပြန်လာခဲ့ရပါတယ်ယခုရှုံးပွဲကြောင့်စင်မြန်တို့ထိချက်နားတယ်လို့ဆိုနိုင်ပြီးအနည်းဆုံးမျှော်လင့်ချက်ဖြစ်တဲ့အမှတ်ပေးဖလားမှာချန်ပီယံလိဝင်ခွင့်ကိုသာစူးစမ်းကစားဝယ်ရှိနေတာပါယခုမျှဝေပေးထားကတော့ဒုတိယလူကနေအရှုံးတဲ့လူဖြစ်ခဲ့ရတဲ့စင်မြန်ကြီးဆိုတဲ့အကြောင်းအရာလေးပါအဆုံးထိနားထောင်ပေးခဲ့လို့အားလုံးကိုကျေးဇူးပါ